များရှင်လဲငါပြုပြင်ပေးပါမယ်ဒီတစ်ခါနောက်ဆုံးခွင့်လို့ပေးပါကွယ်မထားခဲ့ပါနဲ့မထားခဲ့ပါနဲ့မထားခဲ့ပါနဲ့ထားရခဲ့တာပြစ်မဆိုပါဘူးကံကုန်လို့ဝေးတာမဟုတ်ဖဲချန်ခုံလို့ဝေးခဲ့ကြတာငါဖုန်းလေးဆက်တယ်မင်းရဲ့ဖုန်းကအမြဲတမ်း VD ဖြစ်နေခဲ့တာပါလေနင်းရဲ့တငယ်ချင်းနဲ့ပြောနေတယ်ပဲလိန်အောင်မလို့လားနင်းရဲ့ချစ်တဲ့ဆိုတဲ့စကားတွေထပ်ပြီးယုံရအောင်မလားဘယ်တော့များမှငါရဲ့ချစ်တွေနားလေမာလေသဆုံးတိုင်းချစ်နေပါမယ်ဆိုတဲ့မင်းရဲ့စကားတွေဘယ်ရောက်သွားလဲချိန်တန်တော့လဲမင်းရဲ့ဗီဇာကပြုတ်ပြင်လို့မရ